မြို့သားဒီမိုကရေစီအဖွဲ့ချုပ်နာယကဒူရဦးတင်ဦးရဲ့93နှစ်မြောက်မွေးနေ့အခမ်းအနားကိုဒီကနေ့မနေ့ပိုင်းကရန်ကုန်မြို့ကသူ့ရဲ့နေအိမ်မှာကျင်းပပြုလုပ်ခဲ့ပါတယ်သူရဦးတင်ဦးရဲ့မွေးနေ့အခမ်းအနားမှာတော့တန်ဃာတော်တွေကိုပင့်ဖိတ်ပြီးလူပဲဝတ္ထုတွေလူတန်းတာဆွန့်ကတ်တာတွေပြုလုပ်ခဲ့ပါတယ်ဒီမွေးနေ့အခမ်းအနားကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်တဘာပတိအဖွဲ့ဝင်ဦးဝင်းထိပ်ဘိုးအလုံးမှုဆောင်အဖွဲ့ဝင်ဦးညံဝင်းနဲ့ဒေါက်တာညွန်းညွန်းတို့အပါအဝင် NLD ပါတီဝင်တွေလည်းတက်ရောက်ခဲ့ကြတာပါဒီကနေ့မွနီပွဲမှာတွေ့ရတဲ့သူရဦးတင်ဦးဟာကျမကြီးအချင်းကြီးကောင်းမွန်တယ်လို့လည်းသိရပါသေးတယ်။စစ်တဲ့ဆိုင်ရာတန်တော်ဝင်ရာရှိဘုံတို့ကြီးသူရတင်ဖြစ်လာပေသူမြမပြည်အတွက်ဘုံယူစရာတက်မတော်တာမကအမေနဲ့